ဆာလံကျမ်းခန်းကြီး38အောင်းမေ့စီခြင်းဟံဆက်ဆိုသောဆာလံအငယ်တိမှ10အိုးထာဝရဖျားအမျက်တော်ထွက်၍အကျွန်ုပ်ကိုအပြစ်တင်တော်မူပါနှင့်ပြင်းစွာသောစိတ်တော်ရှိ၍ဆုံးမတော်မူပါနှင့်မြားတော်သူသည်အကျွန်ုပ်၌စူးဝေ၍လက်တော်သည်အကျွန်ုပ်ကိုနှိပ်လျက်ရှိပါ၏အမျက်တော်ထွက်သောကြောင့်အကျွန်ုပ်အသားသည်ကျန်းမာခြင်းမရှိပါဒုစရအပြစ်ကြောင့်အယိုးများတည်းမှတက်တာခြင်းမရှိပါအကျွန်ုပ်ပြုမိသောဒုစရတို့သည်အကျွန်ုပ်ခေါင်းကိုလွှမ်းမိုး၍လေးသောဝန်ကဲ့သို့အကျွန်ုပ်မထမ်းနိုင်အောင်လေးကြပါ၏အကျွန်ုပ်မိုက်သောအမှုကြောင့်အနာတို့သည်နံစော်၍ရည်ရွယ်လျက်ရှိကြပါ၏ကျွန်ုပ်သည်ပြင်းထန်စွာခံရ၍အလွန်နှိမ့်ချလျက်ကြမ်းတမ်းသောအဝတ်ကိုဝတ်လျက်တစ်နေ့လုံးသွားရပါ၏အကျွန်ုပ်ခါသည်ပူလောင်သောအနာဆွဲ၍အသားသည်လည်းကျန်းမာခြင်းမရှိပါနှုတ်နှင့်ခြင်းကြည်ခွဲခြင်းရှိ၍စိတ်နှလုံးလှုပ်ရှားသဖြင့်အော်ဟစ်ရပါ၏အငယ်ကိုမဆက်နှင့်အိုထာဝရဖျားအကျွန်ုပ်အလိုရှိသမျှသည်ရှေ့တော်၌ထင်ရှားပါ၏အကျွန်ုပ်ညီးတွားခြင်းကိုလည်းအကျွင့်မဲ့တည်တော်မူ၏အကျွန်ုပ်၏နှလုံးတုန်လွှတ်၍ခွန်အားလည်းကုန်ပါပြီမျက်စိအလင်းလည်းကွယ်ပြောက်ပါပြီအကျွန်ုပ်၏အဆွေခင်မွန်းအကျွန်ုပ်အပေါင်းဖော်တို့သည်အကျွန်ုပ်အနာရောဂါကြောင့်ဝေးဝေးရက်လျက်ပေါက်ဖော်တို့သည်လည်းရှောင်လျက်နေကြပါ၏အကျွန်ုပ်အသက်ကိုရှာသောသူတို့သည်ကြော့ခွင်းများကိုထောင်ထားကြပါ၏အကျွန်ုပ်၌အပြစ်ပြုခြင်းအခွင့်ကိုရှာသောသူတို့သည်တစ်နေ့လုံးမနာလိုသောစကားကိုပြော၍မကောင်းသောပရိယေကိုကြံစီကြပါ၏အငယ်73မှ78အကျွန်ုပ်မူကားနာပင်သောသူကဲ့သို့မကြာနှုတ်ကိုမဖွင့်တတ်သောသူကဲ့သို့ဖြစ်ပါ၏နာမချာပြန်၍မငင်းနိုင်သောသူကဲ့သို့ဖြစ်ပါ၏အကြောင်းမူကားအိုထာဝရဖျားကိုရော့ကိုအကျွန်ုပ်ကူစားပါ၏အကျွန်ုပ်ဤအရှင်ဖျားသခင်ကိုရော့သည်ပြန်ပြောတော်မူမည်သို့မဟုတ်သူတို့သည်အကျွန်ုပ်အမှုမှဝမ်းမြောက်ကြပါလိမ့်မည်အကျွန်ုပ်သည်ခြေချော်သောအခါအကျွန်ုပ်တစ်ဖက်၌ကိုကိုချီးမြှောက်ကြပါလိမ့်မည်ဟုလျှောက်ပါပြီအကျွန်ုပ်လဲလူသည်ဖြစ်၍ကိုယ်စင်းရဲ့ချင်းကိုအစင်အောင်းမေ့လျက်နေရပါ၏ကိုအပြစ်ကိုဖော်ပြပါ၏ပြင်းမှားမိသောကြောင့်စိတ်ပူပန်ခြင်းရှိပါ၏အငယ်19မှ22အကျွန်ုပ်ဤရန်သူတို့ကကျမ်းမာလျက်ခွန်အားကြီးလျက်ရှိကြပါ၏အကျွန်ုပ်ကိုမဟုတ်မမှန်ဘဲမုန်းသောသူတို့ကများပြားကြပါ၏ကျွန်ုပ်သည်ဂျေစုတရားကိုကြိုးစား၍ကျင့်သောကြောင့်ဂျေစုအတွက်အပြစ်ပြုတတ်သောသူတို့သည်အကျွန်ုပ်ကိုယံဘက်ပြုကြပါ၏။အိုထာဝရဖျားအကျွန်ုပ်ကိုစွန့်ပစ်တော်မူပါနှင့်အကျွန်ုပ်၏ဖျားအကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်အကျွန်ုပ်ကိုကယ်တင်တော်မူသောဖျားရှင်ကျွန်ုပ်ကိုမဆခြင်းကအလင်းအမြန်ကြွလာတော်မူပါ